ဟုတ်ပြီကျွန်တော်တို့ဒီမဲ့မဆုံးဝင်မဲ့ homework လေးချပေးရင်လေဒီဘက် homework ကအရင်ဒီဘက် homework ကလည်းနည်းနည်းလေးပိုခက်တဲ့ဟာလေးပေးချင်တယ်အာကျွန်တော်တို့ပြောရမှာတော့ဒီဘက် homework အဆောင်မလေးမှာကျွန်တော်ရေးစေချင်တာကတော့ Do you believe that the environment is important and should be protected environment အရေးကြီးတယ်ကာကွယ်သင့်တယ်ဆိုတော့ညီတို့ညီမတို့ယုံကြည်လားဟုတ်ပြီအဲ့လာပဲကျွန်တော်ထားမယ်ကြံပြီးတော့ဗာထည့်ရမယ်ဗာမထည့်အောင်ဆိုတော့ကျွန်တော်မပြောဘူးကျွန်တော်ဖြစ်စေချင်တာတော့ညီတို့ညီမတို့ဒီနေ့မှတင်ခဲ့တဲ့စလုံးတွေအရင်တစ်ပတ်သုံးပတ်မှတင်ခဲ့တဲ့စလုံးလေးတွေကိုသုံးပြီးတော့ article လေးထဲမှာရေးစီတင်တယ်ခိုင်းလို့ပဲအနည်းဆုံးစလုံး150ရှိရမယ် app ရှိတာနဲ့ကျွန်တော်တို့အကေတင်ပြကျွန်တော်ရှင် Facebook မှာကျွန်တော်တင်ပြပေးပါ Okay ဒီမှာဆုံးမယ်ကျွန်တော်တို့ဒီတစ်ပတ်အတွက်နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် Thank you bye bye